Payala, planning sweat happy. Season sweat happy. Uba, Alunga, tomorrow, Koshibina. They couldn't take Pelama, tomorrow, Baptist. Beluto then Belunavia, Mapping. Payala, tomorrow, Digabare, tomorrow, Machine, Dega, Payala, seasons sweat happy. And now, tomorrow, a passion and near Kalariga, a movement, a movement. You didn't press on your alley, tight side of home. They are being a chance. So, if you are taking no getting the other. Tomorrow, the little Matu of Yara Lampia Puso. Two Tavi, this is today. We have to go Chicha Mutavi, this is today. Each rather Puriga, a good people. Every day, I look at every day, I don't come up. These do go yapping again. Gabo and Sana she, you enter she. The very day, I look at direct combo. Do call it. Moshe will be asked Labiore. No Labiore. Yotin Baba Ataka Hema Sudan there. So what you have read on it, go to Narabe, any big up as well. So what will belong to if the number 2 and you will put a cover, Moshe, if the number body cheating and body cover, Moshe. Meaning that you got so Moshe got down Boma, Yahweh, Taura, Piani, take Tria. Jimare Pia, Goshi Pia, Abraham Pia, Isai Pia, Jacob Pia, she moved in book where Pia into the Tria. Moshe Pia, when I could have it. तो ऐरी चौंकानिया ने दूरी को ओके केबो या मेको गाखा ओ बच्चे डालू की कैसा बोलो बच्चे डाले कैसा लू अन्याजी चौंकी खानिया ऐरी लुगाई चौंकी खानिया जो तो आप क्यों मुझे चुनौतियों के ने बोलो बच्चे डाले उसूरा ना सगारे को मप्यों डालू आने Member Manashi, Lala Chido Amugo Pure, I have it. Namigo Kanabe. Namemba Matu Pashi, Namera, Nabeka Kara, Pure. Emotion. That emotion got coffee, who wrote a little sheet of the phone. I told you. Come here, what then? Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ
माँ बाले सुरो मौसी का प्यारे अपने ने मौसी ने आरुगा एक उनकी ये बात जो खनियारे इतना लुम्योरी ऐसी लुम्योरी को उच्चों से पारों में उबालोरे तो ये क्या यार ये उबाल कुछ हो दोनों के तुम्हारे कुछ लोग जोते हैं इतना लुम्योरी का एक उनकी जेमा चुंखनियारे चुंसुरे तबोगा लुच्चे नहीं लोलिया Harome pi ane kurubawa apashiriyari. Mana mole rane mesina lo punane harome kai zinjatai kururiga apashiriyari. Suro turo atrapaya ajazika bale soye kanan biupo. Begupo le kanan biupo. Kanan bi suraga lone jai silo pipide. Tani aapke kaunzare ni aapke. चुएवा पेज़ों ने निया पिटे, प्यार की काउंटी ने पीवारे निया पिटे, स्रोतरू को बमानी निया ले, बलू निया ले, चुंपित निया, दिगने चुनौतियों चले, चुनौरू आलू दी, सारा मनाये लोकाये चुने मा, एगुन भेगा लुरीने अतुरे लोकारे मसाला ही फिजिजी को चुनौती करनी है प्यार की चुनौती पर छाड़ा है काउंसारे चुनेवा फिजों ने अतः को चुनौती मतवाना है कुछ दिए कौन प्यार अच्छी सो चुनौती को प्यार की का दिएगा वेलुचे देखो कुछ नहीं चुनाव को वेदम चुने खामा चुनाव को बिल्कुल बेचने दीवा प्यार के मुझे टैग बिल्कुल दुनिया सीखा ओके इसने शोला प्यार सगाम जाऊँगे प्यार की ने ठेक ठेक जुया मोशे का प्यार की ने ठेक ठेक जुया चुनो प्योचे ने ठेक ठेक जुई जिंगा तीये पवाए अतता देमा तीहा आई प्यार न उदे ठेक ठेक जुया ले अच्छे एम चुनो प्योचे आई प्यार मा अकशी ने प्यार ना वो केरे प्यार दिखवा लोगा जी को ओसोरे प्यार के ऐसा मा चीरे मुगो प्यूरे प्यार सुकागो take to ya matwe bere pray ataka atashuru ya kaum ji tina ai pyas ka ne ai pyai alolo ne chesa bi pwa ya era ba loka atashuru ya ahoi so moshi ga ai lo shi be me ai gulu the ma chu khan ne ya de du ri ga matwe bu ya 이거 바로 이해하는 게 없는데 여기 뼈wo 바로미로 바로미 뼈로 야듯이 바로 다음에 메리 오케이 멋이야 거기 위로 이야기 아쿠라 아로네 거기 뼈에 있는 뼈에 바로미 나왔어요 에이 나로 아이 배야 뭐 어때 चारे बचाओ ना जोड़े से मुझे जाऊँ तो लोग सियासी लोग से खाती है हमारे साधन अरोनी का बाबू साधन लूरे मच्चा नहीं आओ लूरे मम्मी नहीं आओ वही जैसी को बैठारे वही नाम को बैठारे तो
ဖယားကိုသိတယ်ဖယားရဲ့ကေမချင်းကိုခံရမယ်သူတို့ထေရရပြီမဲ့တကယ်တော့လက်တွေ့ချတော့သူတို့ရဲ့အတ္တကာထဲမှာဖယားတော်ကစိတ်အားရှိစိတ်အားရှိအဲ့ဒီအချိန်မှာဆက်ကြည့်တော့အနေနဲ့ကြည့်တော့အဲကုလူရှင်ပြင်ကလည်းမောရှင်ရဲ့အာယုတင်လို့ဒီသူများတို့ကိုအပေကြောင့်အလုတ်ပြည့်စေတယ်အမှုတော်ကိုဝါရီဆောင်ရွက်ကြဖို့မိန့်တော်မူတယ်ကပန်လည်းပြည်တော်၌ထိုလူတို့သည်ယခုများကြ၏အမှုမကန်းစေခြင်းကတင်လို့ဒီဖွင့်ပေးပါလေဟာဘာရောဘယင်းဆို၍ထိုနေ့ချင်းတွင်အဘုတ်ချုပ်အကျက်တော်တို့ကိုပေါ်ပြီးလေအုပ်လို့ဆရာကိုကောက်ရုပ်ကိုအရင်ပေးတဲ့ကဲ့သို့မပေးနဲ့သူတို့ဒီကောက်ရုပ်ကိုကိုယ့်ကိုရှာယူကြစေပုဂ္ဂိုလ်လည်းအရင်အတွက်အပြင်အရင်ကဲ့သို့လုပ်เสียပြီအလင်းမလျော့စေနဲ့သူတို့ဒီပြီးကြ၏ဖို့ကြောင့်ပွား၍ငါတို့ဘုရားကရစ်ပူဇော်ကြဖို့ကြွေးကြော်တယ်အခုပါရောမင်းကကြုံခံနေရတဲ့ဣဒရာလူတွေကိုဘာပြောလိုက်ပြောကြည့်အောင်ဘာပြောလိုက်ဘယ်လိုလုပ်ချင်ကြဘူးဘာပြင်းနေတော့ဘာလို့လဲနတ်စာကဘူးကောင်းတယ်ဘာဖြစ်လို့ဘာလို့ပါလဲရှာပုဂ္ဂိုလ်တော့အရင်တိုင်းဖြစ်စီတယ်ဆိုတော့ပြန်သွားမယ်စောင့်တော့တိတ်ကြီးကြီးဖယားကလာကဲမယ်ဆိုတဲ့မောရှင်လူဖယားကရောက်လာပြီးတော့မှကဲမယ်လို့ပြောတဲ့အခါမှာဝမ်းသာစာကပဲရှိသေးတယ်ပြဿနာဘာဖြစ်လာလဲပူကြည့်တာငါတို့ဖယားတို့ပေါ်နေဒီဖယားကိုငါတို့မာစာချင်းဖယားရဲ့ကျေးဇူးတော်ချီးမွမ်းခြင်းနဲ့ပွားတော့မယ်ဆိုတဲ့အခါမှာတော့မဖြစ်တော့လားပူကြည့်တာဖယားတော်ရဲ့တရားလေးပွားလိုက်တာဖြစ်ဖြစ်တဲ့အိမ်မှာပြဿနာဖြစ်နေတာတော့ဖယားတော်မပွားရတော့စုလေးတောင်းလိုက်တာစုတောင်းပြီးတော့ဘုရားနဲ့စိတ်အားကြီးတဲ့ရုံပဲရှိသေးတယ်ပြဿနာပို့ပြီးတော့ကြီးတာလောကရဲ့ပြည်စည်းခြင်းစာရမဏေပြည်စည်းခြင်းကဘူကြီးအားကြီးတာဘုရားရဲ့တက်လေးတုတ်လိုက်တာနဲ့စာရကမကြိုက်ဘူးပို့ပြီးတော့ဘုံလုပ်တယ်တော့ဘာလဲတဲ့စာရှောင်းစုတောင်းလိုက်တာနဲ့ပြဿနာကြီးတဲ့ဘူကြီးလာဘုရားရဲ့ပတ်သက်ပြီးကောင်းကောင်းလုပ်လို့မရဘူးဘုရားရဲ့ပတ်သက်ပြီးကောင်းကောင်းလုပ်မယ်လို့စဉ်းစားပြီးရှင်းပြောလိုက်တာလေစာရဏဒီတဲ့ကိုလေးရတယ်ပြင်လိုက်တာဟုတ်မရဘူးလက်စားဘာပြန်လို့လဲကောင်းလို့ပြန်ရှာကောင်းလို့နဲ့ရှိုးနဲ့နင်းနေရကောင်းလို့နဲ့ရှင်းနဲ့ရှိုးနဲ့လူဒီတော့မှကိုယ့်ကိုပုတ်ပြီးတော့ခါတဲ့ထောက်လဲရတယ်တနေလို့ဘာလို့လဲဆိုတော့ကောင်းလို့ရှာကောင်းလို့နဲ့အဲ့တော့ဘုရားကသူသင်ပေးတယ်နားလေးစစ်နားလေးကြည့်အောင်ကိုငယ်ကိုတော့တို့ဖြစ်ပြီးစစ်ကျဲတဲ့လောက်ကြပြင်ပန်းကြစီလူမိုက်စကားကိုနားမထောင်ကြစေနဲ့မိတ်တော်ပြီးအလို့အချုပ်အချက်အနိုးစော်တို့ဒီထွက်၍ဘာရောဘုရင်ကကောက်ရိုးကိုငါမပေးကောက်ရိုးကိုတွေ့နိုင်ရတဲ့ရှာလေသို့တော်လည်းလွတ်ရတော့အလို့လင်းမရော့စရာမိတ်တော်ရှိပြီးလူတို့အားပြန်ပြောကြ၏တို့ဖြစ်လူတို့ဒီကောက်ရိုးကအမိုက်ကိုရှာခြင်းကအဲဒီလိုပြီးရှာလို့နဲ့အရရက်ပွဲပြကြ၏ဒီမှာဘာဖြစ်သွားလဲဆိုတော့အလုံးဘက်မှာချိန်သွားဘယ်ဘက်မှာချိန်သွားလဲဘုရားဘက်မှာချိန်ပါသွားတခါတခါဘုရားကြံစီတဲ့အကြံစီကိုယ့်ကိုဘုရားကားထားတဲ့တိုက်ခတ်ကိုယ့်ပေါ်မှာဘုရားကဖြစ်စေခြင်းတဲ့အရာအများကြီးပဲဘုရားကကျွန်တော်တို့အားလုံးပေါ်မှာအကောင်းဆုံးတဲ့သူပေးချင်တာ2020မှာဒီတစ်ခါမှမရဘူးတဲ့ကောင်းကြီးတွေလာလိမ့်မယ်2020မှာတင်ပေါ်မှာတစ်ခါမှမမြင်ဘူးတဲ့ဘုရားရဲ့စုကျေးဇူးတွေလာလိမ့်မယ်ဒါမှ
ဒါပေမဲ့ဒီကနေ့ကသူအများစုကဘာဖြစ်လာလဲဆိုတော့လောကထဲမှာပြည်စည်းခြင်းနဲ့စာရဲပြည်စည်းခြင်းအောက်ထဲမှာရောက်တဲ့အခါမှာဖယားနဲ့တွားရမယ့်ကိစ္စတွေမှာဖယားနဲ့မတွားနိုင်လို့ဘယ်မှာတွားနေလဲလောကအဲ့ဒီမှာပဲအချင်းကိုတွားရှာရရှာတော့မလို့ရှာတော့မလို့ရှာတယ်ဇာတ်မှာရှာပါတယ်ဘာလို့ရှာလဲနိုင်ငံတော်နဲ့ဖြောင်းပိုက်ရှိဥစွာအခုသူတို့ရှာနေတာပါလေဟုတ်ဘယ်လိုဒီနေ့ကျွန်တော်အသက်တာထဲမှာနေစဉ်တရားကိုရှာနေသလားကောက်ဘူးရှာကဲဒါလည်းချက်ပါကြည့်ရအောင်စနစ်ရှိပါနော်စက်တော်လာနေနော်အောက်ချုပ်တော်သူတို့ဒီရဲ့ကောက်ရိုးကိုယာတိကာလနေတန်းလောက်ရတဲ့ပြီးအောင်လုပ်ကြဖို့သူတို့ကိုလို့ဆိုကြ၏မာရောမီအောက်ချုပ်တို့ဒီခံမှာသောဣတိရလာမျိုးအကျက်စော်တို့ကိုပင်လို့ဒီအရင်ကလုပ်ပြီးတိုင်းယနေ့နေ့အလိုရတော့သူ့အပေကြောင့်မပြီးစီကြဘူးစိတ်ပြီးရိုက်ကြဟာဘာလို့လဲပြဿနာကဘာဖြစ်လာလဲထွေးလာလေကောက်ရိုးလေးရှာရကောက်ရိုးလေးနင်းရပုံလေးလုပ်ရအဲ့ဒါကိုမပြီးသေးတဲ့အပြင်ဘာလို့လဲရိုက်နေရဆိုတော့လာကေမယ်လို့ကြားတဲ့ခါမှာတော့အယံဝန္တာတော့မောရှိနာလိုက်တာပါဒါပြီးမဲ့အခြေဒီပါပဲလာလေဟိုဆိုလာအယံနဲ့ပွားလာတဲ့အခြေအနေမှာလေတစ်ခါအယံကိုစိုးလာတယ် right ဘယ်ရတော့ချိုက်တယ်ဟောရတယ်ဘာလို့ဆိုတော့အခါကလေးကျွန်တော်တို့ရှာရရတဲ့အားလုံးပါကျွန်တော်တို့ရှာရရတဲ့အားလုံးပါစာရကျွန်တော်တို့စာရုံးအားဖြင့်ပြည်တာဘိုးတို့အားဖြင့်ပြည်တာဒီတို့အားဖြင့်ပြည်တာရှာတော့ပါတယ်ပြန်ပို့မယ်ကျေးဇူးတော်ဟောလားပါတယ်ပေါင်းရရှိပါ၏မတော်မချဘူးအမြဲတမ်းလို့ပေါက်နေတာဝတ်ဆန္ဒဘုရားဘုရားလိုက်ဒီအောင်လည်းဘုရားထွက်သွားလိုက်ပေါက်နေတဲ့အကျွေးပါနေသွားတာပေါက်လားပေါက်ဆိုဒီကနေ့လောကထဲမှာစာရင်းပြည်စည်းခြင်းတွေမှာအကျက်ပါခင်ဗျာစိတ်တရားတွေရတယ်ကိုယ်ခန္ဓာတရားတွေရတယ်အာမိသားစုတရားတွေရတယ်ဘဝကဖြစ်နေခရယာမှုစုတောင်းနေတာလေတရားဒီနေ့ဒီချိန်ကြီးဘာမှမလုပ်သေးဘူးအားလုံးကလည်းခက်ကြအောင်ငယ်ဆက်ချောင်းဘုရားကျူတို့ကကာယုကိုမပေးအောက်ချုပ်သောသူတို့ကလည်းတောက်ကိုလွတ်ကြစေဟုဆိုတဲ့ဖြင့်ကျွန်တော်တို့ဒီအရိုက်ခံကြပါ၏ကိုရောလူတို့နဲ့ကအဖြစ်ရှိဟောဖြစ်ကြ၏ပါရောဘီကလည်းသင်တို့ဒီပြီးတို့ကြောင့်ငါတို့ဒီတွား၍ပါရောပြာရစ်ပူသောကြောင့်သင်တို့ဆိုတဲ့ကြ၏တို့သောကြောင့်ယခုသွား၍လွတ်ကြကာယုကိုမပေးတို့တော်လည်းအောက်ကိုပေးမြင်ပေးရမည်အဲ့တော့သူတို့ကပြဿနာပုံကြီးတာလေဘယ်ကိုသွားလဲဆိုတော့ပါရောမီဆန်တယ်ဘုရားကပေါ်ယုံကြည်သူအများစုတော်များများကပြဿနာကြီးတာပြီဆိုလို့ရှိရင်ဘယ်ကိုလက်လျှော့လိုက်လဲဆိုတော့ဘုရားနဲ့ပတ်သက်တဲ့အပိုင်းကိုလက်လျှော့တယ်ကိုလုပ်ရမယ့်အပိုင်းကိုပို့ပြီးတော့မှအားစိုက်အကျွေးတွေအားတလာပြီဆိုလို့ရှိရင်ဘုရားတော်မသွားနိုင်တော့အရင်ဆုံးအဲ့ဒီအကျွေးကိုဘယ်လိုဆက်ရမလဲဆိုတဲ့ကိစ္စကိုစဉ်းစားမယ်လုံနိုင်တဲ့အကျွေးကိုစ
ဖယားနဲ့မရှင်းနိုင်ကိုနီးကိုအားနဲ့ကိုရှင်းကြတယ်အဲ့ဒီနေ့ကျွန်တော်ပါပြောတယ်လေကျွန်တော်တို့ဒီအိမ်တွေကအဲ့ဒီထဲမှာနေလာတော့ကြာလာတော့ဘာဖြစ်လာလဲဆိုတော့ခါနန်ဒီကိုကျွန်တော်တို့ပြေးသွားတယ်ဘုရားခင်ပြင်ဆင်တဲ့အရာတွေကိုကျွန်တော်တို့ပြေးသွားတယ်ဘုရားတတ်နိုင်ခြင်းကိုကျွန်တော်တို့ပြေးသွားတယ်ဘုရားရဲ့အမိန့်နဲ့ခလာတွေကိုကျွန်တော်တို့ပြေးသွားတယ်လောကထဲမှာကျွန်တော်တို့အသက်ရှင်ရတာသုံးပါဆိုတော့ကြည့်ရအောင်စကုထို့သို့နေတိုင်းလုပ်ရသောပုံရိပ်တွင်၌အနေမလျော့ရဟုမိတ်တော်ရှိသည်ဖြစ်၏ဣဒရာအမျိုးအသက်တော်တို့သည်မိမိတို့၌အမှုကြီးရောက်ကြဟုသိမြင်ကြ၏ပါရောမင်းထံမှထွက်သွားသစေလမ်း၌စောင့်နေသောမောရှေနှင့်အာရုန်ကိုတွေ့လေထာဝရဘုရားသည်သင်တို့ကိုကြည့်ရှု၍စီရင်တော်မူပါစေသောအကြောင်းမူကားပါရောမင်းနှင့်အမှုတော်ထံအပေါင်းတို့သည်ငါတို့ကိုယွရှာစေခြင်းကငါတို့ကိုတက်ရသောရှိစေခြင်းကတော့သင်တို့သည်လူကြပြီကားဆိုတာဘယ်သူ့ဖြစ်တယ်လဲတော့ပြတယ်ဒီတူလာလို့ပြောရတယ်ကျွန်တော်နေအောင်နေရတာပြောပြအဲ့ဒီလိုပြောတာလေထုတ်ပြန်ရအောက်လူနေတာဘာလို့နေရလဲအောက်လူနေဘုရားလူလာတဲ့အခါမှာဘုရားလူလာတာလေဒီတော့ဘုရားဒီချမ်းသာရှိတယ်အခုဒီရမှာဘုရားကကောင်းစားစေပါကျွဲဝစေပါချမ်းသာစေပါအဲ့ဒီကိုရတဲ့မှာအာမတာတော့ဒါပေမဲ့သင်္သာလို့ဖြစ်တော့ဒီချက်ပို့ပြီးတော့မှကောင်းရုပ်ကိုနေရတဲ့အခါမှာဘယ်သူအဖြစ်တယ်လဲဒီကနေ့ကျွန်တော်တို့ဘုရောစောလေးတယောက်ဆရာတွေဆရာမတွေဖယားလူတွေကဖယားရဲ့တွေ့ထားပြီးဖြစ်တော့ကြောင့်အဲဒီဖယားခင်စီကိုခေါ်တာအကေချမ်းသာတရားအောင်အကေဒီကွာစုတောင်းရအောင်အစာရှောင်စုတောင်းရအောင်ဆိုဘာပြောလဲအောင်မသိဘူးလားဒီမှာအလုပ်တွေအားများနေတယ်လေဒီလိုအလုပ်ရှိကြရှိရတာပေါ့တော့ပေရမယ်တနေ့လုံးကတနေ့စားတာလေအာရီလာတော့အာရီပါဝင်လာတော့ဘုရားစကားအားဒီလိုဘာလို့လဲတောင်းယူနေဘာလို့နေလဲတောင်းယူနေရတယ်လို့ပြောလိုက်တာတောင်းယူနေတဲ့ဘာလို့ပြောပါလဲအာမင်အခါကကျွန်တော်တို့ဘုရားဆောင်တွေအဖြစ်နေတယ်ချိန်လုံးကြတာမျိုးပေါ်နေတယ်ဒါနဲ့ဒီရောက်ပြီးခါကဖုန်းဆက်ပြီးဆိုတော့ဘုတ်ခါလိုက်ဖယားရဲ့ပတ်သက်ပြီးတော့စိတ်အားမကြီးတော့ဘူးဖယားရဲ့ပတ်သက်ပြီးတော့ကျွန်တော်တို့အတ္တကထဲမှာပြင်းပြင်းထန်ထန်ဘယ်ရကပြင်းပြင်းထန်ထန်ဖြစ်လာလဲဆိုတော့လောကရဲ့ပြည်စည်းမှုကပြင်းပြင်းထန်ထန်ဖြစ်လာတဲ့အခါမှာအဲ့ဒီပုံမှာကျွန်တော်တို့အချိန်ကိုပြီးတော့ပါလို့ရတယ်ကြောက်လို့နေတယ်ဖယားကကောင်းရုံနေစေချင်လားဘယ်လိုပါစေတယ်လဲတိတ်ကိုကောင်းစားစေတယ်တိတ်ကိုချွေပါစေတယ်ဗျာတိတ်အားဖြင့်လူပေါင်းများစွာကောင်းခြင်းခံစားစေခြင်းနဲ့ဘုရားဖြစ်တယ်အဲ့ဒါဆိုတော့ဖယားခင်ကတိတ်ကိုသူ့များတဲ့သူတွေကောင်းခြင်းတွေကသူ့ကထားတာပြီဘသူတွေဘသူတွေကောင်းခြင်းတွေကသိခံစားရမှာဘသူတွေဘသူတွေမျက်နှာကပြည့်ခြင်းသိရမှာ special တဲ့ပဲထားတာတဲ့တော့ဦးရဲပဲဆိုင်တာတခြားလူတွေမဆိုင်ဘူးတဲ့တဲ့ဆိုင်တာဒီမဲ့ဒီမဲ့ဒါပေမဲ့အဲ့ဒီဟာပေါ်မှာမေ့တော်ပြီးတော့မှကောက်ရိုးပဲနင်းနေပြီးတော့မှကောက်ရိုးနင်းတဲ့ဘဝမှာကိုယ်တော်ကြီးဒီလိုနေရာတော့ဖြစ်နေတယ်
ကတတ်တဲ့လိုက်ပြီးတော့မှအားလုံးနဲ့ပါတယ်ဒီတော့နေပြည့်ပြည့်စုံမှာဘောဘောကိုကြည့်ဘောအဲ့ဘောဘောပြည့်ဒီဘောဘောပြီးတော့အားနိုင်တော့သူချမ်းသာစင်ပြီးတော့ဘယ်လိုပါလို့လဲဆိုတော့ဘောပြည့်ဖို့ရတယ်ပြည့်မှချိန်တယ်အဲ့ဒီပြည့်မှကိုချိန်တဲ့အခါမှာပြည့်မှကဘယ်လိုပေါက်တယ်လဲဆိုတော့ဘောပြည့်တဲ့အားနဲ့သူချိန်တဲ့အားတွေကဒီဘက်က6ကြီးဖြစ်နေတယ်ပြည့်လိုက်လို့ရှိရင်ဒီကိုင်းကိုထိသွားမယ်ဆိုရင်ဘောကအဲ့6ကြီးနဲ့ကြာတော့ဒါပေမဲ့သူကလည်းဒီချောလေးပါဆိုတော့သူကအဲ့ဒါကိုအေးချာယူပြီးတော့ချိန်နေပြီးတော့ပြည့်တယ်ဖြစ်ချင်တော့တနက်အချိန်ကဘောကဒီကိုင်းကိုထိသွားတယ်ဒီကိုင်းကျူးပြီးတော့ဘောကကြာဘောဒီမိုးဆိုးလည်းပြစ်လိုက်တာလမ်းကျတဲ့အခါမှာသူလည်းအဲ့ဒီကြောက်တယ်ကိုကြာနေ့ရောက်စလုံးကကြောက်တဲ့ကိုကြာတဲ့အခါမှာတဲ့ဘောကခါရဲအားရပါရခါပြီးတော့မှဒီလူကိုခါရဲပြေးဆွဲတော့ပဲပုံစံနဲ့အချိန်ဆွဲတယ်ဒါနဲ့ဒီလူကလည်းခါရဲပြန်ခါပြီးတော့မှကိုအေးပါကိုအေးကေပါချိုးကေပါဆိုတော့ဘာဆိုတော့လေဘောကတော့ဘာသူကောင်းလဲဆိုတော့ကိုရောချာတွေ့ကျေးဇူးကြီးတော့ဟိုဒီကနေ့တော့ကျေးဇူးသားလေးများစွာဘာလို့ပြောတယ်လဲဆိုတော့ကိုရောနေပြီးတော့ဘုရားအိမ်ကိုကိုယ်ွယ်နေရတာချိန်တဲ့ပုံစံဖြစ်နေတယ်အဲ့ဒီအထဲမှာပဲဒီလိုကကိုရောနေပြီးတော့မှအသက်ရှင်ပြီးတော့မှကိုယ်ကျွန်တော်တို့ကတနေ့လာတဲ့ဆိုင်ကတော့နောက်တနေ့လာတဲ့ဆိုင်ကတော့နောက်တနေ့လာတဲ့ဆိုင်ကတော့နေ့တည်းအများကြီးကျော်သွားတဲ့ဆိုင်ကတော့ဘဝမလို့ပြောဘူးဆိုင်ကားနဲ့နေတယ်အကျွန်တော်ဒီနေ့ဘာပြောတယ်လဲဆိုတော့ဖခင်ကတင့်ကိုတနေ့နဲ့တနေ့ပြုတ်ပြင်းတဲ့ပုံမတူဘူး